ကိုမားတို့ကဒီဒီပေါ့နော်မြန်မာနိုင်ငံရွှေလေအဖွဲ့မှာမမ်ဘာပါပြင်မသားရလဲအရင်တော့ကဒီမှာရွှေလေစီးရလေဟုတ်ကဲ့နိုင်ငံသားပဲသွားပြိုင်မှုလဲဆိုတော့ဒါကိုမိသားစု club လို့လည်းဖြစ်နေပါပြီဟုတ်ကဲ့အရင်ပျော်ပါရဲ့ဒါကခုနလေးဟိုပေါ့နော်အားကစားသမားအဖွဲ့အများကြီးထွက်လာတဲ့အချိန်မှာမြန်မာအသင်းထွက်လာတဲ့အချိန်မှာအမတကိုယ်လုံးလေးဟိုတုံပြီးတော့ပေါ့နော်တကယ်ဟိုဘယ်လိုလဲဟိုလေးဒါတော့စူပေပွဲမဟုတ်သေးဘူးညီမလေးဖွင့်ပွဲမှာကိုယ့်အသင်းထွက်လာတဲ့အချိန်မှာခံစားအရန်ကိုခံစားပါတယ်တအားကိုလည်းကြည်နူးပြီးတော့ဝမ်းသာပါတယ်ဟုတ်ကဲ့ဟုတ်ဒီညီမဒီညီမရွေးလေအသင်းကိုပေါ့နော်ကလေးတွေကိုပေါ့သူတို့သူတစေရသည်ဖြစ်စေမရသည်ဖြစ်စေပေါ့နော်မြန်မာနိုင်ငံအတွက်သူတို့တွေအရန်အပင်မန်းပါတယ်ဟိုတစ်နှစ်ခွဲလောက်ကလေးတွေကလေဟိုဒီပင်လယ်ထဲမှာပဲလေးကျင်းလာပါအမားတို့ဆိုသိရကလေးတွေဘယ်လောက်ပင်မန်းနေစာသူတို့ဒီလှိုင်းနဲ့လေတဲ့စားမှာအရန်ကိုနေဖို့မိုးရမဆောင်ပေါ့နော်ဝဲသားဘလောက်ဆိုသူတို့ကြီးရတဲ့ကလေးတွေပါအဲ့ဒီအတွက်ပေါ့နော်အဲ့ဒီစုလေးနဲ့ဟိုပရိသတ်တွေပေါ့နော်ကြီးနေတဲ့ပရိသတ်တွေအကုန်လုံးကဟိုအဲ့ဒါလေးကိုထောက်ထားပြီးတော့ကလေးတွေစုရသည်ဖြစ်စေမရသည်ဖြစ်စေအရန်ကိုအားပေးပြီးတော့ဝဲပတ်တပါအားပေးကြဟိုမပြောချင်ပါဘူးညီမလေးဟုတ်ကဲ့